Taro the Miro Alume Minglava, Digni Maro, Siaga, Taro the Miro, yes, say Ion Suzy Mugo, Po Biro Ma Agon Lazi and Dwe, Nauta Boma Lady Hugo, Pandi Bema Pibare, Edwesiani Aduru Lilo Jipo, Taro the Miro go, Pecovare. Digni Ma, Taro the Miro, yes, say Ion Suzy Mugo, Po Biro Yashi Zime. Now tap Boma Lady Kugo, Tobia Ma Pibare Boma Lady Ku Lobo dress, Siaga lower the Bisigo, Celebiata Bedwa Ma Pibare Permaus on in it, Tapi Quepiatare, Juliet Chang Lobame The Basi Piatare, Joe Nga Chang Lobame Bobia de Bia Lobame, Pete and the Chang Lobame Kaji the Chang Lubame, me chit alone Lubame, Glegglin the Chang Lubame, Araso in Siaruga, Bomale the Kugo, Sabido Ma Pandilo Yavi Pibare. Siaruga, Tape Quepiatare, Jusa Lego Ubido Ma, Bema, Siaruga, Nalema, Chama Pibare, Nalema Champion, Siaruga, the Jusa Lego, Bobiama, Glegglin, here like Bame. The Lohia Bidwa is when Siaroga the Joe or the Basi Pietara Jolie Rego, the Allega, a time Jolie Ma, Siaroga, Cotton, Nachesi Chiva Meno Josa Lerego, Bema Niang Kaimame Kaimbe, a le time Jogo, Siaroga, Lanole Boma Dentava me, Be the Josa Lego, Alco Twin like Bame. Twin being Siaroga, Lemalini at the Pitava me, Pitavi swing Siaroga, a time joya abogo, Jobiro ma organic, the Quinte o Josale o bien trapame, Sia now the champion Piava me, a time joya abo Josale o Time, Demi, organic, about Quinte o Josale bien trapame, Arasoin, a lema, Chito Vida Pietavare. Chito baby swing, Siaroga, Jackley Swavido Maho, a song tipo like Bame. Now the Chong Ole, Didai, Sia, Salon Mapibare, Josa, Gangli, go Niang Gaime. Be the Atine Jolie go Lanolin. Ataka Midoma, the Josa o Algane Twima me, Twine Chema, Siaroga, Josa o Nimani Bien Sueva me, Josa le Niang Sia Bien Kaima me, Josa le Nidwa Bisoin, Josa the Kugo, Dipago, Pome, Niapaga Josa the Kune, Siaroga, a le Time Jobo Tembi, Algane, a po Gwente o Bien Tweba me. Now the chat tap by me about 10 bit of ma organic about winter or bien trap by me. Kusoin that Tobida Chivida Piedova, Nacha Chitarava, as when Siaro got better chen yard checo, tenning sweaver ma song tea, Puka Dwang, Pova me. Now the chong will let say I dine sell by me.
ရာတို့ကကျိုး၅ချောင်းကိုဒီအတိုင်ကျိုးမှာပတ်ချီပြီးသွားပြီဆိုရင်ဒီကျိုးစားရဲ့အောက်ကိုလည်းကလစ်ကလေးနဲ့ဒါမျိုးညှက်ထားပါမယ်ညှက်ပြီးတော့မှဆွဲထားပါမယ်အဲ့တော့ဆိုရင်ဆရာတို့ကဒီကျိုးလေးတွေကညာဘက်မှာ၅ချောင်းဘယ်ဘက်မှာ၅ချောင်းဖြစ်နေပါပြီအဲ့ဆိုရင်ဆရာတို့ကဒီအလဲကအတိုင်ကျိုးလေးအတိုင်းကိုဒီဘက်ညာဘက်မှာရှိတဲ့ကျိုး၅ချောင်းကထိတ်ဆုံးကကျိုးကိုအတိုင်ကျိုးယူပြီးတော့မှဒါမျိုးလေးကပ်ပြီးတော့မှထိုးပါမယ်အတိုင်ကျိုးယူပြီးတော့မှထိတ်ဆုံးကကျိုးကိုအတိုင်ကျိုးယူပြီးတော့မှကျန်တဲ့၄ချောင်းကိုနှစ်ချက်စီပတ်ပြီးတော့မှထိုးပါမယ်အပေါ်ကနေပတ်ပါမယ်အောက်ကနေဝင်ပြီးဒီဂွင်းထဲကိုပြန်ထွက်ပါမယ်တစ်ချက်နှစ်ချက်ပြီးသွားပါပြီထိုးပြီးသားကျိုးလေးကဒါမျိုးလေးချထားလို့ရပါတယ်ကျိုးလေးတွေကိုအစဉ်တိုင်းထိုးပါမယ်ခုဆိုရင်၄ချောင်းလုံးထိုးလို့ပြီးသွားပါပြီဆရာတို့ညာဘက်ကပြီးသွားပါပြီဆရာတို့ဘယ်ဘက်ကိုစထိုးပါမယ်ကျိုးလေးတွေကိုသူ့အစဉ်တိုင်းခြာထားပါမယ်ဆရာတို့ကထိတ်ဆုံးမှရှိတဲ့ကျိုးလေးကိုအတိုင်ကျိုးယူပါမယ်ညာဘက်လက်နဲ့ကင်ပါမယ်ဆရာတို့ကအတိုင်ကျိုးညာဘက်လက်နဲ့ကင်ပြီးတော့မှဘယ်ဘက်လက်နဲ့ဆရာတို့ကကျိုးလေးတွေကိုအစဉ်တိုင်းနှစ်ချက်တုပ်သွားပါမယ်အလဲမှာရှိတဲ့အကြောင်းလေးတိုင်းကိုဆရာတို့ကကပ်ပြီးတော့မှထိုးပါမယ်ဆရာတို့ကညာဖက်တစ်ကြောင်းဘယ်ဖက်တစ်ကြောင်းထိုးပြီးသွားပြီဆိုရင်အောက်မှာကျိုးစာလေးနှစ်စကဒါမျိုးထွက်နေပါမယ်အဲ့ဒါဆိုရင်ဆရာတို့ကနောက်တစ်ကြောင်းထိုးဖို့အတွက်ကိုဒီကျိုးစာလေးတွေကိုအလဲအတိုင်းမှာတစ်ချက်စီတုပ်ပါမယ်ကျိုးစာလေးကိုအတိုင်ကျိုးရဲ့အောက်ကနေယူပြီးတော့မှဆရာတို့ကအပေါ်ကွင်းထဲကိုပြန်ထွက်ပါမယ်နောက်တစ်ဖက်ကိုလည်းအတိုင်ကျိုးရဲ့အောက်ကနေယူပြီးတော့မှအပေါ်ကွင်းထဲကိုပြန်ထွက်ပါမယ်ကျိုးလေးတွေနှစ်ခုလုံးဘေးရောက်သွားပြီဆိုရင်ဘေးထဲကိုရောက်သွားပြီဆိုရင်ဒီဘက်မှာလည်း၅ချောင်းဒီဘက်မှာလည်း၅ချောင်းဆရာတို့နောက်တစ်ချောင်းထိုးဖို့အတွက်ကိုညာဘက်ရဲ့ထိတ်ဆုံးမှာရှိတဲ့ကျိုးလေးကိုအတိုင်ကျိုးအနေနဲ့ဘယ်ဖက်လက်နဲ့ကင်ပါမယ်ဘယ်ဖက်လက်နဲ့ကင်ပြီးတော့မှညာဖက်လက်နဲ့ဒီအတိုင်ကျိုးထဲကိုဆရာတို့ကနှစ်ချက်သွင်းသွားမှာဖြစ်ပါတယ်
ကိုဆိုရင်ဆရာတို့ကကျိုး9ချောင်းဖြစ်တဲ့အတွက်ဒီ line လေးတွေ9 line လုံးထိုးတာပြီးသွားပါပြီညာဘက်မှာ9 line ရှိမယ်ဘယ်ဘက်မှာ9 line ရှိမယ်အခုဆိုရင်ဆရာတို့ကထိုးတဲ့ဟာလေးပြီးသွားပြီဖြစ်ပါတယ်ဒီအောက်ကိုကျနေတဲ့ကျိုးလေးတွေနဲ့အလဲအတိုင်ကျိုးကိုနှစ်ချက်စီတုပ်ဖို့ပဲကြံပါတော့တယ်အဲ့ဒါဆိုရင်ဆရာကဘေးညာဘက်ကကျိုးဘယ်ဘက်ကကျိုးလေးတွေအလဲအတိုင်ကျိုးကိုနှစ်ချက်စီပြန်တုပ်တာကိုပြန်ပြပါပဲเนาะအပေါ်ကနေတင်ပြီးတော့မှအောက်ကနေဂွင်းထဲလေးကိုအပေါ်ပြန်ထွက်မယ်ပြီးရင်အောက်ကနေလာပြီးတော့အပေါ်ဂွင်းထဲလေးကိုပြန်ထွက်မယ်ညာဘက်ကပြီးသွားပါပြီဘယ်ဘက်ကကျိုးကလည်းအပေါ်ကနေတင်မယ်အောက်ကနေဒီဂွင်းထဲလေးကိုပြန်ထွက်မယ်အောက်ကနေလာမယ်အပေါ်ဂွင်းထဲကိုပြန်ထွက်မယ်တင်းလေးပြန်ဆွဲမယ်အားဆိုရင်ဆရာတို့ကတစ်ဖက်ကိုနှစ်ချက်စီတုပ်တာပြီးသွားပါပြီပြီးသွားပြီဆိုရင်ဆရာတို့ကဘေးကျိုးတွေဒီဘက်5ကျိုးဒီဘက်5ကျိုးလုံးကိုဆရာတို့ကညှက်ပြီးတော့မှမီးနဲ့ပိတ်ပါမယ်ဆရာတို့ကကျိုးတွေညှက်ပြီးတော့မှမီးပိတ်မယ်ဆိုရင်ပြောင်းပြန်လှန်လိုက်ပါပြောင်းပြန်လှန်ပြီးတော့မှဒီ5ကျိုးလုံးကိုကက်ကြီးလေးနဲ့ကပ်ဖြတ်ပါမယ်မီးနဲ့သေချာပိတ်ပါမယ်နောက်တစ်ဖက်ကိုဖြတ်ပါမယ်ဒီထိတ်ကိုလည်းဆရာတို့ကဖြတ်ပါမယ်သေးရွက်ဘုံမတ်လေးတစ်ခုဆရာတို့ကပြီးဆုံးသွားပြီဖြစ်ပါတယ် Learning at your home digital school